အားလုံးပဲမင်္ဂလာပါနော်ဒီနေ့တရက်ပတံပွဲကျောင်းတိုက်တို့ရဲ့မကြည်ပွဲစတင်ပါတော့မယ်နော်အားလုံးပဲအားပေးကြပါအောင်ဗျာဒီပွဲလေးကတော်တော်လေးအကြည့်ကောင်းမဲ့ပွဲပါနော်ဟိုတစ်ခါကကျောင်းတိုက်ရလဲ6နာလားရယ်နောက်ပြတော့ training ဟိုလည်းဖြစ်တာနော်ဒီပွဲကတော့တော်တော်ကြီးကြည့်ကောင်းပါနော်ပတံနဲ့ training ပြည့်နေတယ်ပတံကဒီကသူ့ကြီးကန်းရဲ့ဟိုကနဲ့ training လေးပြည့်နေတယ်အားလုံးပဲဒီပွဲလေးကိုလည်းအားပေးပါအောင်ညနော်ပေကိုလည်းလိုင်းဆဲလေးလုပ်ပြီးတော့ဆဲလေးဆဲလေးရတော့ပြီအားမမလို့လာဘူးလင်းမိန်နေသေးလားအားလုံးပဲတဲလေးတွေပေးပါ share ပေးပါပိုင်ပိုင်ရင်မလာပါဘူးပြန်နော်အားလုံးပဲကြည့်ရအစဉ်ပြေလားမသိပြန်နည်းနည်းမှောင်နေလားမသိဘူးနော်ဟုတ်ကဲ့ပါကိုမင်းမင်းမင်္ဂလာပါဗျာနော်ပြေကို share ပြအားပေးပါအောင်ဒီပွဲတော်တော်လေးကိုကြည်ကောင်းမဲ့ပွဲတစ်ပွဲပါတရေပွဲဆိုတော့တရေကကြည်ရမဲ့ပွဲတစ်ပွဲပါနော်ဒီပွဲကိုဒီပိုင်းနဲ့ပဲနောက်တစ်ခါဆက်တော့ပဲနေဘိုင်းဘိုင်းကဲဒီမဲ့ဒီအားလုံးပြည်သက်တွေအားလုံးနောက်တက်တစ်ချိန်ပြန်လည်မြင်တွေ့ရမယ်ဆိုတဲ့အတိုင်းပဲပြန်လည်မြင်တွေ့ရတဲ့ပွဲကောင်းတစ်ပွဲပါဗျာနော်ဟုတ်ကဲ့ပါကိုကျော်စင်မင်္ဂလာပါကိုအဆင်ပြေဟုတ်အဆင်ပြေတယ်ဆိုရင် share ပေးထားတဲ့တော်တော်ကျေးဇူးတင်ပါပြီနော်တခြားတော့ချင်းတို့ဝါဒနာရှင်တွေကြည့်လို့ရအောင်လို့ပေးကို line share လေးလုပ်ပေးပြီးတော့ကြည့်ရှုခြင်းနဲ့တငယ်ချင်းအားလုံးလည်း mention ခေါ်ပေးကြပါအောင်ဗျာနော်မသိဘူးလေဘာလို့နေရလဲမင်းတို့လူလဲဆုံးပြီလေတိုင်းတိုင်းတိုင်းနေရလွေပြောင်ဟုတ်ကဲ့ပြီကြည့်ပေးမရလွေပြောင်မရမောင်းနေတဲ့ကိုရဟုတ်ကဲ့ကမြဒီမှာရအလင်းနည်းနည်းလေးတိုင်ပတ်နေကြနော်အလင်းမောင်းအစင်ပြောင်းလေးကြည့်ပေးကြပါဗျာဟုတ်ကဲ့ဆိုတာတော့လေနဲ့ကတော့ကျွန်တော်တို့တိုင်းရမို့တိုင်းထောင်ပါဘာလဲဟိုလမ်းဝေးကွဲတိုင်းပဲလေဟုတ်ပါပါလေဟုတ်ကဲ့ပါကိုစားမင်္ဂလာပါနော်ပြေကို share ပေးကြပါဗျာဟုတ်တယ်လုံးလိုက်သူရတော့ပါဘူးလားကိုမဟုတ်ဘူးပါပါတယ်ဆိုပါဘူးလို့မပါဘူးကြီးတာကပ္ပင်မာอยู่อ่ะပါလေလမ်း90ခွင့်အတိုင်းပဲလေကျွန်တော်တို့ဒီခွဲကအခု open ပဲလေပါသားအောက်ကန်ကျွန်တော် open ဖိုက်က5ပေ8ပါသားအောက်ကန်စားဘက်က open ထိုးပြန်နော်ပုံလို့လည်းရတယ်စွမ်းတလောက်ထိုးစားဘက်ကစွမ်းတလောက်ထိုးပါပဲစားပါစွမ်းလိုက်လေးကြီးလေးပါလေးကြီးပါလေးပါအိမ်ကကျမ်းမှာမပါဘဲနဲ့လားကြံလာလေပါတယ်ပြန်လာတယ်တိုင်းတိုင်းတိုင်းဆုံးသွားရပြောတယ်အပေါ်ကိုပြန်လဲဆော်နော်အပေါ်တိုင်းမိထုံပေးလိုက်တယ်ဒါမိဒီထဲမှာလာထုံပေးပါစာပေတွေကနှစ်ဖက်စာပေတွေကပြီးပါတယ်ပြေးနိုင်ပါလားဟုတ်ပါဘူးနော်တကယ်ပွဲကတော့ပွဲကြီးပွဲကောင်းပါပဲနော်ဟုတ်ကဲ့ဒီပွဲကတော်တော်ကောင်းတဲ့ပွဲပဲနော်စူတောင်းပေးရပါလားလမ်းလေးမှာကြောင်းတိုင်းမျိုးလေးနဲ့ဖြစ်ပြီးလို့တင်းကမနှဲဘူးပြန်နော်ဟုတ်ကဲ့ပါကိုတကယ်ကပွဲကကြည်ကောင်းမဲ့ပွဲတော့ပါအဲ့လိုမကြည်ကောင်းမဲ့သူဖွင့်ဖောင်းကလိုင်းရထက်တယ်ဟိုမှာခွဲပြီးသွားရတယ်နော်ခွာတက်ချင်းနေကန်ချင်းနေတွေ့ရပြီနော်အားလုံးပဲတကယ်ကြည်ကောင်းတဲ့ပွဲကောင်းတဲ့ပွဲလာပါပြီနော်ဟယ်လိုအိုးမရတော့တော့ပွဲစနေပြီနော်ဟုတ်ကဲ့ပါကောဟုတ်ပဲအားလုံးပဲပွဲစပါပြီနော်မျိုးလေးတို့ဘက်ကနေပြီးတော့ချင်းလုံးစတင်ရရှိလိုင်းချအစိုးရကွာလိုင်းချအစိုးရဟာ
ပေးကိုလိုင်းရှယ်လေးလုပ်ပြီးအားပေးပါနော်လိုင်းကြတာလေးတော့တိခိုင်ပဲကြည့်ပြီးပါဟုတ်ကဲ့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 ပါမော်တော်လေးခြေသေးတင်ပါဆိုအားပေးနေရတော့လဲဒီပွဲဆိုရင်တကယ်ကိုနော်ကြည်ကောင်းမဲ့ပွဲတစ်ပွဲပါကျောင်းတိုက်တို့ပထမရှုံးထားတဲ့ပွဲကိုကြည်ပွဲပြန်ဆော့လာတယ်ဒီရဲ့ကြောင်းစရာမျိုးလေးကြောင်းနဲ့မဖြစ်ဘူးလားတဲ့ဟောက်ပြခမမဖြစ်သေးဘူးပြန်နော်မျိုးလေးကြောင်းနဲ့တော့ဆာမင်းတပေါတို့တပေါတို့တောင်းလာလို့မဖြစ်သေးဘူးဆရာလေးရှေ့ပဲပါတဲ့ဟုတ်ကဲ့ပြောလိုက်ပါပြန်နော်အာမင်းတို့ကလည်းလိုက်နေမှာရပါမယ်လေးမယ်လေးဟုတ်ကဲ့ပါပင်ကီလေးရေစားပြီပဒံဖန်းနာကဟိုပဒံပြန်မိရဗျာကောင်းတယ်ဟဲ့အေးပဒံကွာတကယ်ကောင်းပါဗျာနော်ပဒံဆယ်ချင်းထောင်ချင်းအစွမ်းတလုံးပြသွားပါပြီဗျာနော်လက်ဝဲပါဗျာခြေထားကွာကာဟုတ်ကဲ့ပါဗျာကောင်းလေတရေစားပြထိုးတယ်ဗျာမျိုးလေးတင်ထားတယ်ကြောင်းတဲ့ကန်တယ်ဗျာပဒံမိရနော်လက်ဩပါပဲဗျကျွန်တော်ဝန်ခက်အစိုးရပြက်ပြီဗျာကောင်းတယ်ဗျာပဒံဆက်ဆက်လက်ဩပါပဲဗျာနော်ဟုတ်တယ်ဗျာပဒံဒီလိုညူးနေတာညူးနေတာကိုမင်းကသူ့ရဲ့တပည့်ကို training ဆရာခေါ်ပြီးတော့ train ရဗျာနော်哦呀呢哎谁来不要没有谁来不要的谁来谁来不要请问看不到的没有吧呢谁来不要将来都也比不能不要了将来都也不能不要高了推你吧高嘛呀不这样呀能问你呢那哦吧呀我要去吧今天这个呢အမမလို့လက်ဩပါဗျာအပတန်ဗျာဗျာပတဲ့ပုံစံလေးကတော်တော်ရွက်သွားဖြစ်နေတာနော်လက်ဩပါဗျာအကြိုက်ကြီးကြည့်ပါနော်ပတဲ့အရင်လိုမျိုးတော့ဘူးလေ AC ပဲဟုတ်ကဲ့ခင်ဗျာဘယ်မှာလဲပတဲ့လက်ဩပါဗျာနော်ချစ်လို့ပါဗျာတဲ့ဝိရာချာလို့ပေါ့ဟုတ်ကဲ့ကောင်လေးမလာသေးဘူးဗျာနော်ပတန်ခြေခွင်းနဲ့ဖန်နဲ့ခြေခွင်းနဲ့ထတ်တင်တယ်ဗျာရက်ဆက်တယ်ဗျာဟောတကယ်ရက်ဆက်ပါတယ်ဗျာနော်ပတန်ကောင်းတယ်ဗျမျိုးလေးချင်းဖန်တာလေအာမရှိဘူးလားတဲ့အာမရှိဘူးလားအဲပြန်ပါညာဖန်ရဲ့ရာသာတွေရရှိလို့လောက်ဩပါဗျနော်မင်္ဂလာပါဟုတ်ကဲ့ပါဟုတ်ပါချေ။ဟာဝမ်းရပါ။အဆရာလေးအသေးရဲ့လား။ဝမ်းလပါ။လေဘယ်တိုင်းနဲ့။ဘောင်းတုံးတိုင်းနဲ့လေဘယ်။ဟာမီးပြတ်သွားပြီလား။မီးပြတ်သွားပြီလား။တိုင်ငယ်ပြတ်သွားပြီ။ဆရာလေးမီးပြတ်သွားပြီလား။ဒီအရေးကဘယ်လိုဘက်ကလောပါလိမ့်မယ်သူတောင်းတာသူတောင်းတဲ့ဘက်ကနေတိုင်း300တိုင်းရှုံနေဟုတ်လားဘက်ကနိုင်ပြီဒီနေ့ကကြည်ကြည်နေရတယ်ဟုတ်ကဲ့ပါစားပဲအိုးပန်းပါဗျာနော်ဘာမှမချုပ်တာပါစားအောက်ခံကျန်တာအိုးပန်းဘယ်လိုပါပထမစတင်ရ1လက်ပါဗျာလုံးပါခွေးတွေကျန်တာ
ဟုတ်တယ်ဗျစားပစ်ကောင်းတဲ့လူစားမယ်ဗျနော်ဒီဘွဲ့တော့အာဥပချက်ထိုင်းလိုမရင်းနဲ့ကျွန်တော်အင်္ဂလိပ်လိုတော့တေချာတော်တော်ဖတ်တယ်မျိုးလေးရေသူအာမပေးလို့လားဟာပင်ကီလေးလာအားပေးလိုက်ပါနော်ဆန်းလေးအားပေးနေရဲ့ဟုတ်ကဲ့ပါဝမ်းလက်ပါနော်ဘေးကြီးလေးနည်းနည်းလေးစုနေပါလေဗျာနော်โอเคပါကိုကြိုက်တဲ့ဘက်ကနေကိုကြိုက်တဲ့ကစားသမားကိုကြိုက်တဲ့ပုံစံမျိုးနဲ့အားပေးလို့ရတယ်ဗျာနော်ဆဲတာဆိုတာမပါဘူးဆိုရင်โอเคပါနော်ဟိုဘက်ကကြောင်းလိုက်ကနာသွားလို့တကယ်တော့နိုင်သွားတာလားဆိုတာကိုဒီပွဲမှာတော့လုံးဝအဖြေပုံပါတော့နော်ကောင်းလေးအဲ့ဒါကြီးပဲမင်းနေဗျာနော်ကိုလည်းနည်းနည်းများနေပြီတော့တက်တေးရောလာချိုးလိုက်ဒီကပါလောက်ဝမ်းပါဗျဒီကမဝါတော့ဝင်ဖမ်းတော့မရဘူးကျောင်းသားကျကွယ်တော့ဝင်ဖမ်းမရဘူးအဲ့လုံကအာဒီကလည်းပဲဖဲပဲကျောင်းတိုင်းကိုယူလို့ပြောတာလေဒါပဲအားမရှိဘူးလားလို့မဲလိုက်တယ်အားမရှိဘူးလားကျောင်းအားမရှိဘူးလားကျောင်းတောက်မလားကောကာကြီးလာခေါ်လေးတဲ့အော်ကျွန်တော်ညလိုက်လွင့်နေလို့ဟာရလေဒီတော့ပြန်ခေါ်မင်းတော့ဖမ်းရပါလို့လေဟာကောင်းတယ်ဗျာနော်တကယ်ဟိုတော့ကစားသမားပရိသတ်ဟိုကတော့ဟိုဘက်ဒီဘက်ကိုအားရပါရကိုအားပေးနေတာတွေ့ရတယ်ဗျာနော်ဟာထိထိတဲ့ပတန်နဲ့ဟာမဲလေးတော့အားမရှိဘူးလားလို့ကြောက်တော့မလားကြောက်ဘူးတော့မလားလို့ပေးကြည့်နေနေစုမယ်ဟုတ်တယ်ဗျာပွဲကကြည်ကောင်းနော်တမတ်တမတ်ရဖို့မလွယ်ဘူးဗျာငါတော့ငါးလဲတော့မပြောတော့ဝမ်းလက်ပါဗျာမဟုတ်ဘူးဗျာဒီမှာကျွန်တော်အောက်မှာဒီမန္တလေးဘက်ကလောင်းလာတဲ့ဘောစီတွေရှိတယ်သူတို့လမ်းစာနေတာဗျာအော်တော့မဟုတ်ဒီလိုအောက်မှာဒီမှာမန်လေးဘက်ကလောင်းလာတဲ့ဘောစီအောက်မှာရှိတယ်အဲ့ဒါသူတို့လမ်းစာနေကျောင်းသားရိုက်ချက်တွေကြိုက်တယ်ဟုတ်တယ်ဗျရိုက်ချက်တွေကတော်တော်ကြီးကောင်းတယ်ပိုက်ကတ်တွေရောအဝေးချင်းရောလုံးဝဆယ်လို့မလဲနော်ဘယ်သူနိုင်ထားလဲဘယ်လိုလဲကြံခဲ့တဲ့တုံးကတော့တရေတို့နိုင်ထားရခင်ဗျမန်လေးကြံကုန်တဲ့စိတ်မဆိုးတန်းဟုတ်တယ်ဗျနော်ဒါစရတော့ဘူးမစိတ်မဆိုးဘူးတိုင်းတော့ဝင်းတော့လိုက်ဘူးနေရဝမ်းလက်ပါဗျာဟုတ်တယ်ဒီကိစ္စလေးကျွန်တော်ပါဒီစက်ကလောက်ဝမ်းပါဟိုဒီကျောင်းလည်းပဲ၅သိန်းရှိရဲ့ကျောင်းလည်းပဲ၅သိန်းကျောင်းလည်းပဲ၅သိန်းကျောင်းလည်းပဲ၅သိန်းကြာလို့စုလည်းပဲ၅သိန်းပါလေငါလေးပါစူပါလေကျေးဇူးပါလေမီးပြတ်သွားလားမီးပြတ်သွားလားယူပြီလားယူပြီလားဆယ်သိန်းယူလားဆယ်သိန်းလည်းယူလေဆယ်သိန်းယူလေဆယ်သိန်းလည်းယူလေရလားရလားဟာလာရဆယ်သိန်းပြီချိလားချိပြီရပြီဟုတ်ပြီဟုတ်ပြီကျေးဇူးပါလားရဝေးတာရလို့ရပြီရပြီဘာမှလာပြောရပြီအကုန်ရပြီကလေးဘာလဲဟိုဆယ်သိန်းကဆယ်သိန်းဒီဆယ်သိန်းဘာလဲရပြီစာမီရပါဘာလဲဘာဒီနေကြာအဲ့ဒါဘာလဲရပြီဘာဒီနေဆယ်သိန်းအဲ့ဒါဘာဒီနေဆယ်သိန်းဒီမီလာရပြီတော့တော့ဘာဒီဆယ်သိန်းဟုတ်တယ်အာကဆယ်သိန်းဘာဒီဆယ်သိန်းရေးလိုက်သွားရပြီရပြီသွားရောမရှိဘူးဘယ်တော့မှမလာဘူးတော့တော့ဘာလို့လာမလို့မရှိဘယ်လေတကွလုံးစုနေပြီတော့တဲ့ဒီလိုလားဒါအာ
မီလာမနော်တဲ့ပြီးသေး1 all ပါဗျแชร์ได้มาแชร์ได้มาบาเปอ้าวไม่อยู่ล่ะแมเนเจอร์อ้าวไม่อยู่ล่ะบาไม่อยู่ล่ะเจ้าต้องล่ะแต่นาบาจ้าดีกว่าแล้วตะแกก็ก้านเนี่ยกว่าเนาะมาเนี่ยได้เลยทีเนี่ยโหชอบเลยแกว่าไม่ตันไม่ชื่ออ่ะงาก็ไม่55รอบเลยอ่ะแมงวัว55รอบเลยอ่ะล้อมให้ดูสิ1 over ครับโอเคครับมอนตี้มอนแท็ก4ซ้วยไล่ไปเปียเนาะ4เนี่ยล้อมน่ะเปียเนาะจีเบ้ขอก็ดันเบ้ขอก็กูนี่ลิ้นดีบัวก็จีแล้วก็ไม่อ่ะครับหลอดๆ1 over 1 over นายกว่าแล้วจ๋าเปียเนาะไปมา1 over ครับครับပါဗျအေးအောင်လေအားမရှိဘူးလေအားမရှိဘူးလေသူတို့အေးအောင်လေပါလေအားမရှိဘူးလေသူတို့ပဲပါအားမရှိဘူးလေသူတို့ပဲပါဖေဖေဆက်လေးလုံးပါဗျာကျွန်တော်ဟာအေးစေပြချင်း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 ဟေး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 ပါလေဘေးကံဝေးကံပဲကြီးကန်ကြတော့လန်ထွက်နေတယ်1 2ပါဗျာဒီဇာမောင်ကတော့ပုံတက်တယ်အဲ့လိုမှာချင်းနေတယ်တယောက်လည်းပြည့်စုံတယ်တယောက်လည်းပြည့်စုံတယ်အာကိုရဲမင်းတို့အခုမြင်နေနော်ကျွန်တော်တော့မှမမြင်ရဘူး1 2ပါဗျာကျောင်းတိုက်ခုံထိုးလာပြီနော်ဩဘေးကန်ဝေးကန်ထကန်နေကြပါခုံထိုးကြည့်မယ်2 1ပါဗျနည်းနည်းဝေးသွားတယ်ဗျာနော်ဟုတ်တယ်ကိုနေလေးပတ်တန်အကားကွက်တယ်မြင်နေရပြီနော်ပတ်တန်ခေါင်းပေါ်ထိုးလို့ကတော့တကြမ်းမဆင်းထိုးတော့မရဘူး2 1ပเดี๋ยวเราก็ตามได้ออกมาทีนี้จะออกได้ป่ะสเปค1 2ป่ะเปียเอาเด้อเปียเบิกกันอุเวกันน่ะเฮ้ยประเดี๋ยวเฉยๆเลียอ่ะบาเปียล่ะเลยฮ้อ2 all ป่ะเปียตะแยล้อเด้อเปียญาติเนาะ2 all ป่ะเปียပတဲတော့နောက်ဘွားမပြုံမဲနောက်ဘွားမပြုံမဲသူကစီးသေးနေတာသူအော်ပါဗျပတန်းချင်းဝင်လက်ကတော်တော်ကြီးကောင်းတယ်နော်မြူးလာပြီဗျတရဒေါသထွက်လာပြီတရစိတ်ဆိုးသွားပြီတရစိတ်ဆိုးသွားရလာပြီဗျနော်လေစီးတာလေတော့အခုကျတော့နီးရသွားလားနီးရနီးရအာဒီယူနဲ့ရပါဒီယူနဲ့လေသွားလိုက်နှစ်ပွဲကွာပြန်ညိုင်းနေဆရာလေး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 2 over ပါနော်အမှတ်တမှတ်တမှတ်ရဖို့မလွယ်ဘူးပြနော်ဟုတ်ပါလားစီလာတာတွေ့ရတာดูออกมาเว้ยนอกไข่นะพี่ๆเตยเนเน่หนีว่ะเว้ยเนาะประเด็นน่ะตะแกเสร็จแล้วก็เอามาเลยดูออกมาเว้ยหลุดๆหลุดๆประเด็นหลุดๆ
喂，他妈要我们留好点，别变态嘛，喏。哎，把单收上面来。哎，另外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 。弟弟来了，来弟弟，我来了弟弟。有二百呀！有二百呀！那啥，咱们再接不呢？好的呀，来呀，你弄弄弄弄几个米啊？我给你弄。这么地不会的，这么这么要我们旅游的呢？有的话现在修路了，修了，好歹努力了。哎，要不，不得了，那个要不来了，要不了，那个要不了，不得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 ，干你呀，不得干你。好的呀，都二百遍呢。有二百个遍呢。谁把那个这样嘛呢？他来吧了，我们来比吧。你丢啊！不然搞笑丢了个呢？哦，没丢。Two, three 吧，别。OK， 给你个。啊！把蛋切回去，别我进来哦。哎呀嘞！把蛋标鱼啊，把蛋了，把蛋牛的鱼啊，把蛋牛的地瓜，奶我们留着呢。这个把蛋高呢。Three two 吧，哥。Show me. Two three. Two three 吧，哥，喏。老妹，那 two three 多。别念了，姐妹子，妹子哩，去青龙关吧。别么的呢，别么的呢，妹妹，别么的呢，妹妹。钓鱼啊，喏，不行了啊，喏，那他们那些老龙啊，对不？别，再也不等对了。我变鱼，对你呢，都不要过，不要变个啥了，对呀，别。听见没？听见没？哦。Two, three, baba. Zaza.
慢慢慢慢。啊，不然老小不要了，喏。过年不然俺都结婚去呗，那那个伢，我几个都要带我，我推那我靠他了，表亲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 ，走走走走走走。不然表，给结婚呢，喏。来了，钱没挣，哎，钱挣也得有干。哈哈，你妈搞，六福吧，打来吧，对吧？六来搞呢。没来变完了。六福吧，别。哎呀，哎呀。哎，这不点，全场哪搞了这不点哇？啊哈哈哈哈！不点呀，这个呢？不丢啊呀，这个。一百万了，不点多少牛呢？那，把所有烟外龙甩场了。丢货吧，别。好那边，大家上面键盘呢？好，这是啊，也是这个。不点重庆。得喽，我们马云木西这个呢，估计嘛，就那么年年表了，就那估计嘛，不但方便了，喏。快点秒哦！突破吧！突破吧，别！高点呀，好。超难，来几点了啊啊！这个吧，继续做，冰箱不单标配冰那个了，不单上面标配冰啊。给，不单上面哪里？哦。刚来，老大八米五。都服吧？服都吧？白天在那空里的呀。我赌吧，别。赌博吧。听到东江那边的。听好啊。啥子？不等来抽干那边，那赌博嘛，对呀。大爷不点，稀稀隆隆那个啥呢？别喏，不点，大爷的包头来没抽，不点来面边抽看呢？别喏。门里大爷摆个酒宴，监工大爷阿西的别喏，监工大爷欧巴人到了，门里大爷他们人到了，阿呆没去边的。这边嘛别，门里不是在里面了嘛？这边嘛监工不个阿贝没路没去了，就那烂哦呢别。变歪了嘛？你这里，祝福吧。祝福吧，表。哦，牛力三百龙包的表，喏。three four 吧。八点，哦，六九万，都二吧，门里在米边了，一边，喏，门里米边了，一边。八点，那么背来也变米边，喏，搞笑搞呢，我们慢慢吃背来个。哎呀，不用吧，不要挂了，不要挂了嘞，老师也来了，老师也来接送嘛。Two four over， 不等他们变回来的边呢 ？Four over 这边，将这边这个两转的边呢 ？Four over 边。Five four， 有嘞。
five count seven, ada terlalu saja dah ya. Five four dah ya. Ganjil ni, oh, pawai masih lain lain menaik macam, dia sabit. Four five lah, dia sabit dah ya, no? Di bawah ni mah, sabit kat dia dah. Sabit kat tanah ni ni tu, tak cina tu dua dah, pawai dah letak mah dah. Kan ada tempat juga, no? Four, five juga. Kau cari ni, lo, kau cari ni. Five, oh ah. Ada baru, ada baru. Eh, ada ye. Six, five juga, no? Ada ye, five kau sabi macam pedang kau ni, ada jilat apa? Eh, pedang, pedang. Pedang kau ni, ada, no? Tapi sabit nalom jam itu lalu lalu dah tu ya, kan? Tadi yang cuma ada nama tu, tapi ada sabit nalom ni jam syarh aja. Sif fight, nama tanya usah nak, kan? Ada ni, ada ni. Yes, sabi. Nampak tak lalu cepat bau dia. Seven five, pertanyaan kan dia. Pertanyaan. Seven five dia, no? Pertanyaan tu nampak lalu tiada sabi. Tung lalu nampak siapa dia. Nampak tak ni usah nampak dia. Seven five. Kuai ber. Five seven dia. Permah berdua nine hal eh. Tiada lalu nine hal dia, no? Aku lihat dia tu amat dah usah nak leh five seven macam ya. Seven five ah. Mana ni dah leh orang ni tahu lah. Tiupnya tiupnya besar, kan? Aku nunggu dia depan apa lah orang tu dia tu naik naik, kan? Five seven mah dia, cawan dia kencing kan, tu tuh ikan mah, kan? Five seven mah dia. Mula ada pay kau jom, memang mesti tua lah, ah jamu. Macam mana ni lah, kau mana mula? Seven five mah dia. Betul, new ni lah, tiga lah, AC mah dia, kan? Jadi berapa lama? Nyeri nyeri, tiri nyeri nak kan ni? Kau mah dia, nyeri pihon lah. Five seven mah dia, nyeri pihon lah. Kau ni dia, nak kau ni dia long sweat pihon lah. Kau ni mah pun mah long. Five seven mah dia. Six seven mah. Six seven, you know, like, look, five thousand, long, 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 tall, like, no, man, you know, six seven, like, the yellow, the blue, like, lemon, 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 come on, like, yellow, like, seven, six, like, eh, behind the abin, yeah, seven, six, so now, Raymond, so now, Raymond, vale, vale. Ah, pada pada kan itu. Ada itu pada mewu itu. Pada mewu itu. Tunggu lah. Yang gua pelan si yang ni sana, light dia kau nanti bagus cuy lah, biar, no? Eh, biar. Nanti meladi lagi ni. Eh, siapa biar? Wei, leh. Pada di gua luya nabi, pada luya nabi. Oh dia mesti kau ni oh mahalim. Di kau ni oh mahalim, mesti oh kau ni. Pada di gua luya nabi. Kedua mana wahy? Hah? Bibi oh.
ီလောင်းကမျိုးလေးတော်တော်ကောင်းသွားပြီနော်ဟုတ်လားဟိုဒီလောင်းကပြတ်သွားတယ်ထင်တာဗျမျိုးလေးတော်တော်ကောင်းသွားတယ်နော်စစ်အိတ်ပါဗျာဟောတရေချေခွင်ချေဗျာပတဲခေါင်းစကေးဟာဂျူးတောင်သွားအောင်မယ်ချေခွင်ချေတာမရပါဘူးလားဟာအထဲဆိုလဲဂျူးတောင်သွားအောင်မယ်ကိုတရေပတဲအားပေးနေတယ်လို့ပြောပြပါလေပတဲရေဘယ်သူပဲပင်လာတရားအားပေးနေပြီဗျာနော်စံကံပြီစံကံပြီအေးအေးဘာမေဘာမေစာမေမတ်တာဒီကစာမေထိုးစရာမရှိဖြစ်သွားလိမ့်မယ်စစ်အဲ့ပါဗျဟောကောင်းတယ်ဗျာအပိုက်ချောက်တွေတော်တော်ဆိုးတယ်ဗျာနော်ပိုက်ချောက်သွားတယ်ဗျာနော်စာမေအမှန်လို့ဝေးသွားတယ်ဗျာနော်ပိုက်ချောက်သွားတယ်ဝင်းနေကြောက်7 8ဖြစ်သွားပြီဗျာစစစ87 87ပါဟုတ်တယ်သွားတာဝေးပဲဟုတ်တယ်ဗျာအေးစင်းအမှတ်ပေးရလားခြေလုံးသွားတာဝေးပဲ7 87ပါကောင်းတယ်ဗျာနော်တရေကွဲတရေကကြီးနေရတယ်မှာသူတင်ကိုတင်မြင်တွေ့နေရတယ်ဗျာနော်တေးတေးကောင်းပါလို့ကောင်းပါလို့ယူလေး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 ကောင်းပါလို့အိုးနည်းနည်းလေးအေးစေးပဲအေးစေးပဲခြေလုံးလေးပုတ်ကုန်တော့မှာပဲလို့เออမျိုးလေးကောင်းပါတော့မျိုးလေးကောင်းပါတော့မျိုးလေးကောင်းပါတော့87ပါဗျာဘလူးလိုက်ပါလေလို့97ပါဗျာဟုတ်တယ်မျိုးလေးကွင်ကောင်းတယ်ဗျအဲ့ကြောင့်ခေါင်းမလန်းထိုးကနာခေါင်းမျိုးလေးခေါင်းမသိမကောင်းចောင်းတဲ့ခေါင်းမကောင်း79ပါဗျာအခုလာလာဖြစ်ရဲ့အကွာဘယ်လိုဖြစ်သွားရဲ့မှောင်သွားရဲ့အကွာအသားရောင်တိုင်းပဲဖြစ်တယ်ဖြစ်တယ်ဖြစ်တယ်အော်ကောင်းလိုက်တဲ့ရှေ့ခွင်ကွာတရားလုံးလိုက်တရားလုံးလိုက်ပတန်ကောင်းတယ်ဗျာပတန်ပတန်ပတန်ဘယ်ထဲမှာလဲဆော်လေးကျွန်တော်တော့မကြည့်အောင်ပဲပွဲတော်ကောင်းတယ်ကိုတတရေမှာပွဲတော်ကြီး7997 97ပါဗျာနော်တီတီဟယ်လို97ပါဗျာနော်ဂိုဂိုကောင်းတယ်ဗျာမျိုးလေးရဲ့ပယ်ဖမ်းရတယ်ပဒမီဘီပဒမီဘီပဒမီဘီပတဲချိန်ခွင့်ချေပြနော်တိုင်ပါတိုင်ပါလောတာလောတာအေးစေးပတဲကောင်းတယ်ကွာတိုင်မို့ပြေးပါလားအဲ့လို7 7ပါဗျာနော်အဲ့လိုမျိုးချိန်ခွင့်ချေပြကောင်းလို့ကိုမင်းကနိုင်ငံညာနော်ထရိနာဆရာကိုခေါ်ပြီးပတဲကိုချိန်ခွင့်ချေပြနေ့တိုင်းထွေးပေးနေတယ်ဗျာနိုင်ငံညာမပြောဘူးနေ့တိုင်းကိုထွေးပေးချင်းပေးတယ်ဒါကလည်းပိတ်လားနော်ပြားလေးကောင်းလာအောင်အဲကျွန်တော်တို့နဲ့အများနဲ့ချင်းချင်းပြားကောင်းလာပါတော့ဗတန်ကအားနည်းအောင်ဆီကျွန်တော်တို့ဟုတ်ကဲ့ပါအဖြစ်ကန်စုအားပေးနေရတဲ့ကျေးဇူးတင်ပါဗျာစိုက်ကန်ပြီစိုက်ကန်ပြီကောင်း7လက်ပါဗျာ7လက်ပါဆယ်ကလာလေးရောက်ပါလေမနော်စာလေးကိုကဲချောကလက်နဲ့မွေးနေ။နင်းနဲ့ဘလူတွေလုံးတွေရတယ်ဟေးအနားတွေထွက်နေတယ်။ဟိုမှာဟိုဟာအတားလောက်ပါ။စိုက်ကန်ပြီစိုက်ကန်ပြီ။ဘယ်နေကြတာမို့တို့ပြည်ပြည်သွားရတာ။7လက်ပါ။ပတ်ညာချင်းတတိယပတ်ညာချင်း။ညာဘက်ညာဘက်
ညာဘက်အော်ချိုဝါဟာလက်စဲမှာဘတ်တန်းဟာသားလာလုံးနေရကောင်းတယ်ဗျာမျိုးလေးပြန်စမ်းဒီစဲဘတ်တန်းဟေးဘတ်တန်းမြူးနေပြီဘတ်တန်းမြူးနေပြီကိုမေထားတာကိုမေထားတာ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 ဘာလို့ထားတာဝဲ7ထားလာပါသူမြူးနေတယ်သူမြူးနေတယ်မြတ်လာလိုက်ပါလောက်လာလောက်လာဘာပြပြန်လောက်လာဝဲ7ပါဘာပြပြန်မြူးနေတယ်လွတ်ထားလိုက်စိုက်ပြီစိုက်ပြီမိပြီအော်မမီရောကွာအကအန်ကြီးနဲ့တောင်းလာတာလို့ရတယ်အကကန်ကြီးကန်ကြီးရပါလေကန်ထူးသားလေးလားဘုကန်ထူးသားလေးပြောင်းသွားလားခြေခွေထောင်ကြီးလိုက်အောင်ဘာအေးစက်လဲဟုတ်တယ်ဗျာတကယ်တော့ပတန်းဟာသားတပတ်ပါတော့ဝတ်7မှာဗျာ11 7မှာလက်ချုပ်ကြည့်ရအော်ဝေးပါအေးစေပဲဟုတ်တယ်ဘာလဲလို့စဉ်းစားရမော်အဲ့ तू ကောင်းသွားတယ်ဟောအပြစ်ထွက်သွားပြီအဲ့ तू ကောင်းသွားတယ်ဟောအဲ့ तू ကောင်းသွားပြီတိုင်နာလားတို့လည်းဘာမှမပြောမှန်းနဲ့မှန်းနဲ့ပတ်တယ်မှန်းနဲ့နေရာယူရမှန်းနဲ့ तू ဘာ तू ကောင်းသွားတာဟောအဲ့လိုဆိုကြမှာမလို့နော်လိုင်းလူလိုင်းကြပါကိုမေလွတ်လာပြီလေကိုမေဒီကောက်ကလည်းတဲ့34အကား哦ဟုတ်ကဲ့ပါကိုကန်လူသားလေးမသိလို့ပါဗျကျွန်တော်နဲ့ကိုကန်လူသားလေးနဲ့ပြီးပြီလေဆက်ကျွန်တော်ရဲ့ဆက်တွေနဲ့ကိုကန်လူသားဘက်ဘက်တွေနဲ့တွေ့ပြီ71ပါဗျဝေးတယ်ဗျာအေးပတ်တန်တန်ထွက်ပြီပတ်တန်ပြောပြီနော်ကြောခဲ့တယ်မျိုးလေးကောင်းပါတို့โอ้ချောနေရလေလိုက်လုပ်ပေးလိုက်ဖဲ့ခွေးမှုလုပ်ပေးလိုက်မပြေဘူးအောက်ကချောနေရအဒညာတိတာဇက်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 အော်ခြေခွေနဲ့ထောင်းတော့ဗျာအာပတ်တန်ပြောပြီဗျာပတ်တန်နော်မင်းစားပြရန်ကောဝင်လိုက်စမ်းပါလေနော်7ဝမ်းပါဗျာတော်တော်ပါပြီလားပါပြီစီးလို့ဆိုတော်တော်ပါပြီပါပြီပါပြီတရားဒီဘက်တို့မျိုးလေးကောင်းမော်တို့ကမျိုးလေးကောင်းမော်တို့တရားကြီးပါကောင်းတယ်ပထမကားကလေးလားပထမကားကလေးလားဒူးစားပါတော့တကယ်ကတော့မကျွန်တော်ဂျူကနှစ်ကောင်ကွင်းနဲ့တဲ့လားလို့ပြောနော် 27 ဗျာပတ်တန်ဆင်းမင်းအားလုံးမရောက်နဲ့တဲ့ဗျာ 7 တွဲပါဗျာအတေးရဲ့ပတ်တန်ကိုဖင်ချလိုက်ပြီဗျာပတ်တန်ပတ်တန်ခြေခွေအော်ပတ်တန်ခြေခွေလက်ကကြောက်စရာကြီးပေါ့啊啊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 好好切回来啊啊啊
ာကနေရနေရသားဟာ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 အဲ့တော့အချိန်အချိန်ကြီးလေးတော့လေဘာလို့လဲဒီကြည့်လေးပြတ်လိုက်တော့ဟာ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 
27 mah bia 3 mat 9 mat ba ဟုတ်တယ်ဗျာနော်ပတန်လဲမျိုးလေးလဲမျိုးငြိမ်သွားပြီဗျာနော်27မှာပြန်စားတော့ပါပတန်ကောင်းလက်ကလည်းတော်တော်ကောင်းတယ်နော်အခုဆိုခြေခွင်းလက်တည်းရောခြေခွင်းလက်တော့မဆိုးဘူးပေါ့နော်အရင်ကတည်းကစားရတော့မဆိုးဘူးလို့ပြောလို့ရတယ်ဒီနေ့ဒီအခုပွဲမှာအကားတဲ့ဝမ်းဆီလို့မဝက်ဘူးရောဗျာအာကျွန်တော်အဖြူရောက်ဝက်ထားတယ်နော်ဆန်နမခွန်နမပါဗျာနော်ဆက်လက်ပြီးတော့အားပေးပါအောင်နော်ရာသီဥတုအချိန်တွေကပွဲလေးကိုခက်တာခဏလေးနားထားတာပါနော်ပါကာကြီးမင်္ဂလာပါဟုတ်ကဲ့ပါဗျာပျော်ပွဲတန့်စင်ကရွှေချင်းလုံးကလပ်ကလားမသိဘူးဗျာနားလေတိုင်းကျွန်တော်လည်းအဲ့လိုမျိုးနံပါတ်ကြီးကျွန်တော်ကဂျေးသားသမားနံပါတ်ကြီးဂျေးသားသမားလေးလောက်ပဲသိရဗျာတော့ National သမားတော့တခြားတော့နည်းနည်းရရကစားသမားကျွန်တော်သိတာမသိဘူးဗျာနော်အဲ့လိုမျိုးအတွက်ကျေးဇူးတင်ပါဟုတ်ကဲ့ပါဗျာမိုးရမိုးရတကယ်ပါပွဲရတာဘယ်လိုဖြစ်မှန်းမသိဗျာနော်ပွဲရတာနောက်ထပ်ထပ်ပြီးတော့များရွှေ့မလားတော့မသိသေးဘူးဗျာနော်အခုကမုံတိုင်းလေရကြောလေပြင်းကတော်တော်ကြီးကြီးနေပြီဗျာအဲ့ဒါကြောင့်မပေါ့ကျွန်တော်လည်းအော်ရအတိုင်လည်းနာလိုက်ပြီအားပေးရတာပို့ကောင်းတယ今天嘛幾杯呢到比較恢復恢復不但杯呗是吧呗然後其他都其他的嘛杯也沒洗得吧我覺得恢復不但杯這樣幾杯好啊台灣的阿伯 OK 吧阿伯阿伯你也做得繼續對吧好不但妞的現在嘛雷班嘛雷妹嘛沒看到呀喏那個郭宗伯都有蓋了အောင်ရွှေဝင်းနဲ့ငါပွဲကျင်နေတယ်ဟုတ်ကဲ့ပါလေးရတော်ကျန်းလာပြီဗျလေးရတော်ကြီးကျန်းလာရနော်လေးရတော်ကျန်းလာဗျမုံတိုင်းတိုက်လို့ဆိုပဲဗျနော်လေးပြင်းမုံတိုင်းတိုက်လို့ဆိုပဲဟုတ်တယ်ပြင်လာနေမင်းနဲ့ငါလည်းပွဲတက်ရမှာဒီဆက်ပဲဘယ်လိုမျိုးတက်ရမှာမသိဘူးကျင်းလိုက်လင်းနဲ့ကိုကျမ်းပါပါဟုတ်ကဲ့ပါဗျဒီစောင့်တိုင်းလို့လေအဲ့လိုမျိုးမဆူတာမလိုက်လင်းနဲ့ကိုစောချောချောလေးရပါသေးလို့ဆိုတော့နော်ဆက်နည်းနည်းရပါသေးအဲ့လိုဆူတာဒီမနေ့ပဲဒီပါတနာကြည့်ရတဲ့တာတို့ပါဟုတ်ကဲ့ပါကိုရာထွေးရုံးမပြနဲ့တဲ့မှကျင်ကမုံနဲ့ဟုတ်မိုးမိုးမဟုတ်ဘူးဗျမိုးရွာဘာမှမဖြစ်ဘူးမိုးရွာဒီလေတန်းနဲ့ဘာမှမဖြစ်မကြီးအောင်လေတိုက်ရကြည့်အောင်တကယ်မှုန်တိုင်းတိုက်နေတဲ့အတိုင်းမကြည့်အောင်ဟာလို့တာလေးဘူးလေမကြည့်အောင်လေတိုက်တာကြည့်ပါတော့ကြောက်စရာကောင်းလားနော်ဝင်ပြလိုက်ဝင်ပြလိုက်ဒီနေ့တော့ဒီပွဲကတော့ဆက်ပြီးတော့ကစားလို့အဆင်မတေတော့ဘူးတော့ထင်တာပဲဗျာနော်တကယ်ပေါ့ရက်ဆက်ပါဗျာလေတိုက်တာဗျာနော်စာပြူတဲ့တဲ့လေဝေမုံတိုင်းများပတံမြူးလာကမှပဲဗျာနော်ဘာလို့ဘာချမ်းသာဆက်ရကြမိမမြန်မြန်ရပါစေတကယ်များလေးပြင်းမုံတိုင်းတိုက်တဲ့မျိုးကြီးဖြစ်နေရပါနော်အဲနေငိမ့်စားပြန်ပြူလာတယ်လို့လည်းပြန်တိုက်တာပဲဗျာနော်ယာတိဥဒုတွေကဖောက်ပြန်တယ်နော်ဟုတ်ကဲ့ပါ
ရှိရတဲ့ပြည်သက်တွေတော့ဖြစ်သေးတယ်နော်တကယ်တကယ်နဲ့အားပေးနေရတာတွေ့ရတယ်ဒါပေမဲ့လည်းဂျာဒီဥဒုအခြေအနေကမိုးလုံးလေးလုံးလောက်တာပဲပြီးတာမှာဒါပေမဲ့မခံနိုင်ဘူးပြောပါကြနော်စက္ကယစက္ကလို့တော့အဆင်မပြေတော့လို့ထင်တာပဲဗျာနော်စက္ကလို့အဆင်ပြေဆိုရင်ကျွန်တော်ဆက်ပြီးတော့လွှင့်ပေးပါမယ်လေးမုံနဲ့လေးရတော်တော်ကြီးကိုပြင်းလာပြီဗျာနော်ကြည့်အပင်တွေကျဲ့တော့ဘောဘူဆိုတာဘောလိုက်လိုက်ကန်ရတာဘူဆိုတာဘောမကင်းရရန်ရန်ကန်လို့ရတယ်ဘယ်ကတော်တော်ကြီးရောနော်ဘောဖြစ်တယ်ဗျာနော်ဩကုန်းဆက်ပါကုမမဝင်းမြင့်ရေပြောတော့မလို့လေတော့အစင်းမြအားသားရောသူရဲ့ရောက်ပါတယ်ကုန်းဆက်နေရတော်တော်ကြီးရောဆိုးလာဗျာနော်ကျောင်းလိုက်ရကျောင်းကြရနေတယ်ဆိုရယ်ဘယ်လိုနေရလို့လဲအဲ့ဒါသာပဲတကယ်လို့ဘယ်ဖက်လောက်ဖွင့်ပေါ့အဲ့ဒါမနာလို့ဒီမသားရယ်သာပဲရေးရတယ်ဒီမှာမင်းကဟိုမှာလုတ်တော့လေလေရတာလို့လို့လို့ဟာမင်းကခိုင်နန်းနေတက်တာတွေ့တော့ဒီလေသာပဲမယ်ရေးယူတော့မှလေမင်းတို့15လို့ဆယ်ရဲ့အဲ့ခိုင်နန်းနေတော့ဘောင်းမလန်ပြီးတော့မင်းတို့ကနေဟုတ်ကဲ့ပါအားလုံးပဲလို့လောက်ပါမလိုက်ကပြန်ချပေးရမှာရမ်းမလွှင့်ပေးတာပါလေရတော်တော်ကြီးကျန်းနေတာဒါပေမဲ့မိုးသားဖြူတက်လာတာတွေ့ရတယ်နော်ဟုတ်လားဟုတ်လားဟုတ်လားမလားဘာမလားမပေါင်းတယ်လို့လည်းတန်းတန်းတော့ဘူးဩပေါင်းလိုက်ပဲလို့တော်စီရပယ်လေးရဲ့။ဩလွှင့်နာမှာမချနဲ့ဆို။လွှင့်နာပါလေနော်။လေကညဘမညင်ဘယ်လိုလုပ်မလဲလို့လွှင့်နာ။အေးအမအမကန်ကောင်းလို့ဗျာနော်။တော်တယ်ဗျာကျွန်တော်နည်းနည်းလေးလိုပါဗျာနော်။ဝါရောမောင်းပြောမေး။ယောမေးယောမေးနော်။တော်သေးရမဗျာကျွန်တော်ကောင်းမဝလုံးပြုတ်ကြရမယ်နော်ဟုတ်ကဲ့တို့သွားလားကိုမတရားလောက်ပါဗျာကိုမရွက်လဲဟုတ်ကဲ့ဒါကိုအဲ့လိုတွဲပြီးတဲ့ကျေးဇူးတင်ပါတယ်ဗျာကျွန်တော်ကောင်းမပြုတ်ကြရဘူးလို့ပြောအေးပါဗျာဘလို့မင်းဘရာရှိရှိလေးတွားလို့ရပါဗျာလက်တွေပါပါဗျာလက်ကကန်ရဝိုင်ဖိုင်မရတယ်ဝိုင်ဖိုင်ရတယ်ဗျာဝိုင်ဖိုင်နဲ့ဆိုကျွန်တော်လိုင်းခဏခဏဘေးဝိုင်ဝန်နဲ့တော့ဘေးနဲ့တော့လိုင်းကြရတယ်ဗျာနော်ကျွန်တော်ဖုန်းကလိုင်းကြတော့အားကြောင့် WiFi နဲ့မလွှင့်တာပါနော်ဘီနက်ဘီနက်ပဲလွှင့်တာမလို့အားကြောင့်ကျွန်တော်ချလိုက်ပါပဲကြာမိုးသားဖြူတော့ပြန်တက်လာပြီဗျပြန်ရပြီပြန်ရပြီရပြီရပြီနေပါပြီနေပါပြီလင်းလာပြီဗါလဲဥမော်ဗျာကျွန်တော်လာကျွန်တော်ဘီနက်လာပြီဗျမန်လေးသားရဲ့ကျွန်တော်ဖုတ်ပြီနော်မန်လေးသားရဲ့ဖုတ်ပြီရန်ကုန်လာဖုတ်တယ်ဖုန်းနံပါတ်ပေးတဲ့ပေးချက်ပေးမယ်တဲ့ဟုတ်ကဲ့ပါအားလုံးပဲပွဲပြန်စပါပြီမချနဲ့တဲ့ပလန်တွေမချဘူးတဲလွင်လာပြီမှာနော်ပွဲတော့နည်းနည်းပြန်ငိမ့်ပြီဗျာနော်ဒေတာနဲ့သူချလိုက်ပါတဲ့ဝိုင်ဖိုင်နဲ့ဆိုလွင်ပေးပါဟုတ်ကဲ့လွင်ပေးမယ်ဗျာကျွန်တော်ဖုန်းမေးကြီးလောက်လောက်လွင်မယ်ကျွန်တော်ဖုန်းမေးနဲ့ပဲလွင်လာတော့ဖုန်းမေးကြီးကြာကြီးကနေရာလာယူရဗျာကဖုန်းမေးနဲ့လွင်လာငါတို့ကဗာနဲ့လွင်ဒုံအားလေဘိုက်တယ်ဗျာနော်ကျွန်တော်တို့အတွက်ရာဒီဥဒ္ဓရရန်ကောင်းတယ်အခုချိန်မှာနော်ပီယာလေးတစ်ခွန်းနဲ့အနာရသမားပြီးရန်သမားကိုပီယာတော့တာသိကဲကွာဟုတ်ကဲ့ပါဒီမှာမင်းမတော်ပီယာကျော်တော့လည်းပါတယ်ဟိုကတော့ပြန်လင်းလာပြီဗျာနော်လေနည်းနည်းလေးလေးငြိမ်မှုပဲလို့တော့တာဗျာနော်ပီယာပြောပါလားပီယာတော့ပလာကိုပေါ်တော့ချေရှောင်းသမားနေရာတော့ဒီတော့ဟေးအားလုံးပဲစောင့်မျှော်နေကြတဲ့ပွဲပြန်လဲစတင်ပါပြီဗျာဟေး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 ကဲမကတော့လွယ်စင်ပဲလွယ်စင်ပဲဆန်းမဘုံတိုင်းနေဘလောက်ထန်နေပါစေအားလိုင်းပါစင်ဝဲမချမ်းနေနေပြောစီလိုင်းပါပေါင်းစင်ဝါကြလဲလို့အားလုံးပဲပွဲပြန်စပါပြီနော်
你那边的话，喂。李艳。好了没？不要变少了，转三百吗？三百转吧，表。来这里还没没表，来这里还没，大哥，今年年了有啊。三百转吧，表。ไม่เอาเปล่าเนาะลีดดรอกได้เนี่ยไอ้เชิงปอมาเลียคู่ไกลเด别知道走了。谁带的面？我说别人带的，不能别人带的，我太后悔了。哎，谁把卡路亚的？哎，谁把卡路亚的？没有，地方的呢？没有，卡路没有。哦，地方的呢？卡路没有。卡路没？哪一队呢？ကတားရထားပြီးတော့လိုက်လေးချပါတော့မယ်เนาะအားလုံးပဲကျေးဇူးတင်ပါပြောเนาะလင်းငင်ဝိုင်းပြန်လွှင့်ပေးပါမယ်မြောက်